ကျွန်တော်ကြီးကမြတ်လာတဲ့အခါနိုင်ငံတော်အကြီးအကဲမြတ်လာတဲ့အခါသူတို့ရှိရင်သူတို့ဖြူပြားဆိုတဲ့ယူနီဖောင်းကိုပြတ်ပါဒါလူမုံတော်ဝန်ကြီးဌာနရဲ့အကြောင်းဘုရားကျောင်းကနိုင်ငံတော်အသိမှတ်ခုပြုတယ်ပြိုင်နေပါတဲ့လို့လူမုံတော်ဝန်ကြီးဌာနမူလနဲ့ပါတဲ့လို့ပညာရေးဝန်ကြီးဌာနဘုရားကျောင်းကနိုင်ငံတော်အသိမှတ်ခုပြုတဲ့ကျောင်းဆိုတော့ဆင်ပြေအောင်စီကံရှိအောင်လုပ်ရတော့ ပညာသင်တာကတော့ဘုန်းကြီးတို့ဓမ္မမတွေသိတဲ့အတိုင်းပဲ၁၀တန်းတရားပေါ်ဘယ်တော့ပုံလဲတက္ကသိုလ်တရားကိုဘယ်တော့ပုံလဲအလယ်တန်းတကုတ်ကိုဘယ်တော့ပုံလဲသိပြီလားအဲ့တော့ဘုန်းကြီးအရင်၅ရင်းဆောင်ရွက်စာရေးဘိုးရေးနေရေးပညာရေးကျမ်းမာရေးအရင်၅ရင်းဆောင်ရွက်
Adi ayeng ngaji le ma, sahye ne, jinya ayi we, jadi susa biro, si siapa aja. Koi sama ni lah, surah lah, sabu biru mana, minyak biru. Kalau macam ni lah, ini minyak ini, sayur sayur ni minyak itu, tu ni bambu puni jaga. Kalau bambu puni mana, ni lah puni, jaga. Lepas ni, kalau dah buat jual macam macam, sayur minyak ni, macam mana? Koi tu, kalau mari dia dah. 你吃完药是吧？药拿回去那边，吃下药嘛的，往南的，都在公园的菜窖里面去，都是讲话，可能也比较注意哦，啥药、保健、内药、检查、检查药。
ไอ้เฮ้จ้าล่ะบ่ก่ะโหดิมาตู่ได้ตื้อแหละนี่งาမျိုးดิคู่มั้ยขึ้นล่ะมาได้ไม่อยากจะได้ตั้วมั้ยญีญีญาญาตั้วมั้ยเปียวตะกอกหน้าท้องจ้าล่ะจ้าล่ะเปียวไม่เป็นแต่เปียวกูอยั่วป้องบ่ได้แหละมาตู่ยาวตื้อแหละตื้อแหละไม่ตู่ล่ะบ่ได้แหละไอ้ว่าอยู่โหน่ะจ้าล่ะจ้าล่ะเออเราไม่อยากจะได้ตั้วมั้ยเสียเลยก็เอาหน้าท้องจ้าเลยเนาะขึ้นล่ะดิ ရွေးပြပါအလူရှင်များရဲ့အားဖြင့်မှုကြောင့်ခေါင်းတို့ပရိဒတ်ကြီးအားဒီကနေ့ညတိုင်းမှာပဲကျောင်းသားကျောင်းသူဆောက်ရွှေရှိတယ်စာတီတော်နှောင်းကခုနှစ်ဆယ်လောက်ပြီမူလာတန်းမူလာတန်းအောင်ကဘိုးသူတော့2000 2000နှစ်2000နှစ်2000 မူလာတန်းနဲ့အဲ့ဒါနဲ့တောင်ချောက်တောင်ခေါင်းအဲ့လိုကျောင်းသားကျောင်းသားသူကနေရ90နေရ10လောက်ပဲရှိတယ်။နာဂိဒီဘက်ကတော့နာဂိကြီးပြီးတဲ့ဒီဘက်ကကျတော့နာဂိကြီးတဲ့နေ့ကကျောင်းသားကျောင်းသူ400မနေ့ကတော့က930တဲ့ဟိုတပြေးပြေးတရေးကြီး ကျောင်းသားတွေလည်းတို့တို့များလာတယ်အစာဦးတွေလည်းတို့တို့ပြီးတော့များလာဆရာဆောင်တွေလည်းများလာအလူရှင်တွေလည်းပြည်ပဆိုလိုပဲများလာအောင်ဒီနေ့ထိတော့အားလုံးမြင်တဲ့အတိုင်းပေါ့ဒါ73နှစ်ပြည့်တော့ဒါမဲ့2014နှစ်ငါးလပိုင်းဆိုရင်တော့73နှစ်ပြည့်ပြီးတော့ဘုံဘွယ်ကို14နှစ်ခရီးကျောက်ပါ ပရိဒတ်လောက်လာတာ73နှစ်ရှိခဲ့တော့လေဒီနှစ်ဟာတော်တော်လေးကြီးတော်ပါတယ်ကျောင်းသားလည်းများတယ်ဆရာမလည်းများတယ်ကိုးသားဆိုရင်80လောက်ဆယ်သားဆိုရင်60ကျော်လောက်တက္ကသိုလ်ဆိုရင်20ကျော်လောက်ဖြစ်လာပါဒါကဘုန်းကြီးတို့ပြည်တွင်းပြည်ပခေါင်းတို့ပရိဒတ်ကိုအားပေးကူညီတဲ့အကြောင်းကျောင်းသားကျောင်းသားတို့တက်လာတယ်ကျောင်းသားကျောင်းသူတွေ都带来了，都在教。老。老皮。 那就有。哦，要没了，真的。来点，来两个啤酒。还没吃呢，你干啥？帮你。 小张，我来帮你。没事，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 没
Thank you.
Yes.